မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့နိုင်လင်းထောင်းပါကျွန်တော်တို့ဒီနေ့ဒီပြင်ခန်းကလေးမှာဆိုရင်ကျွန်တော်တို့ဒီဘာအုံးများဝယ်ပေးချင်တာလဲဆိုရင်ကျွန်တော်တို့မိုက်ခရိုဆော့ဝါရေအေးစဲတွေထဲမှာကျွန်တော်တို့ဒီစာရေးရေးတယ်ပေါ့နော်ကျွန်တော်တို့ကဒီစာရေးရေးတယ်စာရေးကိုကျွန်တော်တို့ကဒီပြည်တော်စုဖောင်းနဲ့ကျွန်တော်တို့ရေးတယ်ပြည်တော်စုဖောင်းကိုလည်းကျွန်တော်တို့ရဲ့ဒီကွန်ပျူတာထ
စာတွေကကျွန်တော်တို့ဒီမှတ်မှတ်မကန်နေကျွန်တော်တို့ထွက်နေတယ်။နောက်ဘလို့မှစာတွေကိုကျွန်တော်တို့မှောင်ရေးလို့မရဘူးဆိုတဲ့အနေအထားမျိုးမှာရောက်နေတယ်။ဒီရဲ့ပြဿနာလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာဖြေရှင်းပြပေးမှာပါ။နော်အခုဒီမှာပထမပြဖို့အတွက် Microsoft Word လေးကိုကျွန်တော်အရင်ဆုံးစပြီးတော့ပြမယ် Microsoft Word ထဲမှာကျွန်တော်တို့ဒီစာရေးရေးမယ်စာရေးရေးဖို့ရာအတွက်ကျွန်တော်တို့ကဒီပြည်တော်စုဖောင်းနဲ့ရေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီဖောင်းရွေးတဲ့နေရာလေးမှာပြည်တော်စုဆိုတာလေးကိုကျွန်တော်တို့ဒီရွေးပေးရမယ်နော်ပြည်တော်စုဖောင်းနဲ့ရိုက်မှာဖြစ်တဲ့အတွက်ပြည်တော်စုဆိုတဲ့ဖောင်းလေးကိုကျွန်တော်တို့ရွေးပေးရမယ်ပြည်တော်စုဆိုတဲ့ဖောင်းလေးကိုရွေးဖို့ရာအတွက်ဆိုရင်လည်းကျွန်တော်တို့ရဲ့ဒီကွန်ပျူတာထဲမှာပြည်တော်စုဖောင်းလေးကို install လုပ်ထားမှဒီနေရာလေးမှာကျွန်တော်တို့တွေ့ရမယ်နော်အခုဒီမှာဖောင်ရွေးတဲ့နေရာလေးမှာပြည်တော်စုဖောင်လေးကိုထည့်ထားပြီးဆိုမှပဲပြည်တော်စုဖောင်ဆိုတာလေးကိုကျွန်တော်တို့တွေ့ရမယ်။နောက်တကယ်လို့ဒီနေရာလေးမှာမတွေ့ဘူးရှာလို့မတွေ့ဘူးဆိုရင်လည်းကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာပြည်တော်စုဖောင်ကျွန်တော်တို့ထည့်ပေးထားဖို့လိုတယ်။ဘာလို့လဲဆိုရင်ကျွန်တော်တို့ကဒီအခုနောက်ပိုင်းမှာဆိုရင်ကျွန်တော်တို့ရဲ့ဒီနိုင်ငံတော်ဟာဆိုရင်တရားဝင်ပြည်တော်စုဖောင်ကိုပဲအသုံးပြုကြတော့တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီပြည်တော်စုကိုပဲကျွန်တော်တို့အသုံးပြုမယ်။စောင့်ကြည့်ကိုသိပ်ပြီးတော့မှကျွန်တော်တို့အသုံးမပြုကြတော့ဘူး။နော်ဒါကြောင့်ကျွန်တော်တို့ကဒီအခုဒီမှာဆိုရင်လည်းကျွန်တော်တို့ဒီမှန်မှန်ကန်ကန်လေးကျွန်တော်တို့ဒီပြည်တော်စုဆိုတာလေးကိုကျွန်တော်တို့ရွေးပေးထားတယ်ပြီးရင်ကျွန်တော်တို့ဒီမှာဒီဖောင့်ကိုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီစာရိုက်တဲ့ keyboard ကိုလည်းပြည်တော်စု keyboard လေးကိုကျွန်တော်တို့ရွေးပေးရတယ်ပြည်တော်စု keyboard လေးကိုရွေးပေးဖို့ရာအတွက်ကျွန်တော်တို့အခုဒီမှာကျွန်တော်ရဲ့ computer ထဲမှာ key magic လေးသုံးတာဖြစ်တဲ့အတွက် key magic လေးကိုကျွန်တော်တို့ဖွင့်လိုက်တယ်ဖွင့်ပြီးတော့ကျွန်တော်တို့ဒီ control နဲ့ space bar လေးနဲ့တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပြည်တော်စုဆိုတဲ့ဖောင့်လေးကိုကျွန်တော်တို့ဒီမှာပြည်တော်စု mm ဆိုတဲ့ဖောင့်လေးကိုကျွန်တော်တို့ရွေးလိုက်တယ်နော်ရွေးပြီးပြီဆိုရင်ကျွန်တော်တို့အခုဒီမှာစာတွေစပြီးတော့မှရိုက်တော့မယ်နော်စာရိုက်တော့မှဖြစ်တဲ့အတွက်အခုဒီမှာပထမဆက်ပြီးတော့ရိုက်ကြည့်လိုက်မယ်။မင်္ဂလာပါဆိုပြီးကျွန်တော်တို့ရိုက်လိုက်တယ်။နော်အခုဒီမှာမင်္ဂလာပါဆိုပြီးစာရိုက်လိုက်တယ်။ကျွန်တော်တို့စာတွေကမမှန်ဘူး။နော်အခုဟုတ်ပြီ default နဲ့ဒီရဲ့ keyboard နဲ့ကျွန်တော်တို့မမှန်နေဘူး။နောက်ထပ်ကျွန်တော်တို့အခုဒီမှာဒီရဲ့ keyboard ပြောင်းတဲ့နေရာလေးမှာလည်းကျွန်တော်တို့အခုဒီမှာလက်ရှိ United English ဆိုတဲ့ English United States ဆိုတဲ့ US keyboard ကိုကျွန်တော်တို့ဝင်နေတယ်။ဟုတ်ပြီဒီကောင်နဲ့ကျွန်တော်တို့ကဒီမှာ key magic က keyboard နဲ့ကျွန်တော်မမှန်ဘူးဒီမှာကျွန်တော်တို့ဒီမှာ Zoji မြန်မာ Unicode ဆိုတဲ့ keyboard လေးကိုရွေးကြည့်လိုက်တယ်အအောက်တစ်ချောင်းဆင်းလိုက်မယ်ကျွန်တော်တို့ရိုက်ကြည့်လိုက်ဒါလည်းကျွန်တော်တို့မမှန်သေးဘူးနော်အခုဒီမှာလည်းကျွန်တော်တို့မမှန်နေဒါဆိုကျွန်တော်တို့ကဒီဘယ်ဖောင့်နဲ့မဆိုကျွန်တော်တို့ရိုက်တာကျွန်တော်တို့မမှန်ဘူးကျွန်တော်တို့ဖြစ်နေနော်အခုဒီမှာဖောင့်ကတော့ပြည်တော်စုဖောင့်ကိုကျွန်တော်တို့ပြောင်းထားတယ် keyboard ကိုလည်းကျွန်တော်တို့အမျိုးမျိုးပြောင်းပြီးတော့မှကျွန်တော်တို့ရိုက်ကြည့်တယ်ဒါမဲ့ကျွန်တော်တို့ရိုက်ရတာစာတွေကမမှန်မှုဖြစ်နေတယ်အခုဒါဆိုရင်နောက်ထပ်တနည်းကကျွန်တော်တို့ဘယ်လိုလဲဆိုရင်ကျွန်တော်တို့ရဲ့ဒီကွန်ပျူတာက Windows 10ဖြစ်နေတယ်ဆိုရင် Windows 10မှာကျွန်တော်တို့ဘေးရင်ပါတဲ့မြန်မာ Virtual Keyboard ဆိုတာလေးကျွန်တော်တို့ပါတယ်အခုဒီမှာဆိုကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့ရဲ့ဒီနေရာလေးမှာเนาะဒါ Keyboard ရွေးတဲ့နေရာလေးအခုဒီရဲ့နေရာလေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ရဲ့ကွန်ပျူတာမှာ Keyboard ကဆိုအခုဒီမှာနှစ်ခုပဲရှိတယ် US Keyboard နဲ့ Zoji မြန်မာ Unicode ဆိုတဲ့ Keyboard နဲ့ဒီနှစ်ခုပဲကျွန်တော်တို့ရှိတယ်ဒါမှကျွန်တော်တို့ရဲ့ဒီကွန်ပျူတာက Windows 10ဖြစ်တဲ့အတွက် Windows 10ဘေးရင်ပါတဲ့ဒီမြန်မာဘာကျူရဲ့ keyboard ဆိုတာလေးကိုကျွန်တော်တို့မဖွင့်ရသေးဘူး။ဒါဆိုရင်ကျွန်တော်တို့ကအခုဒီမှာတစ်ချက်စဉ်းစားရမယ်။စာတွေကကျွန်တော်တို့ဒီမှာပြည်တော်စုဆိုတာလည်းကျွန်တော်တို့ရွေးထားတယ်။ keyboard ကိုလည်းကျွန်တော်တို့ကဒီမှာပြောင်းမျိုးမျိုးပြောင်းပြီးတော့ကျွန်တော်တို့ရိုက်ကြည့်နေတယ်။စာတွေကမမှန်သေးဘူး။ဒါဆိုရင်ဘာကျူရဲ့ keyboard လေးနဲ့ကျွန်တော်တို့ဒီရွေးပြီးတော့ဘာကျူရဲ့ keyboard လေးကိုကျွန်တော်တို့ရွေးပြီးတော့မှရိုက်ကြည့်ဖို့ရအတွက်အခုဒီမှာlanguage preference ဆိုတာလေးကိုကျွန်တော်တို့ဒီတစ်ချက်နှိပ်လိုက်မယ်။နောက်ကိုယ့်ရဲ့ computer က Windows 10ဆိုရင်ကျွန်တော်တို့ဒီ Windows 7မှာတော့ဒီရဲ့ဒီမြန်မာ virtual keyboard ဆိုတာလေးကကျွန်တော်တို့ပါမှာမဟုတ်ဘူး။နောက်အခုဒီမှာ Windows 10နေမှာကျွန်တော်တို့ပါတယ်။ Windows 10မှာဆိုရင်ဒီရဲ့မြန်မာ virtual keyboard ဆိုတာလေးကိုကျွန်တော်တို့ဖွင့်ပေးရမယ်။နောက်အခုဒီမှာ language setting လေးကိုကျွန်တော်တို့ရောက်လာတယ်။ဒီမှာကျွန်တော်တို့ add a language ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။နှိပ်ပြီးပြီဆိုရင်ကျွန်တော်တို့အခုဒီမှာဒီနေရာလေးမှာကျွန်တော်တို့မြန်မာဆိုပြီးတော့ရိုက်လိုက်မယ်အခုဒီမှာ MYA ဆိုပြီးတော့ရိုက်လိုက်တာနဲ့ဒီမှာမြန်မာစာဘာမိဆိုတဲ့ keyboard လေးကျွန်တော်တို့ရလာတယ်သူ့ကိုကလစ်တစ်ချက်နှိပ်မယ်နှိပ်ဆိုပြီးတော့ကျွန်တော်တို့သွားလိုက်မယ်ပြီးရင် install ဆိုတာကိုကျွန်တော်တို့လုပ်ပေးလိုက်မယ် install ဆိုတာကိုလုပ်ပေးလိုက်တာနဲ့ကျွန်တော်တို့အခုဒီမှာတစ်ချက်ကြည့်လိုက်မယ်အစောနာက English United States ဆိုတဲ့ keyboard လေးတစ်ခုပဲရှိတယ်အခုဒီမှာဆိုရင် Bami ဆိုတဲ့ keyboard လေးပါကျွန်တော်တို့ရောက်လာပြီ
ตัวที่มาจัดเช็คกันเนี่ยกลัวเราเลยไหมนะพี่จันทร์เราคู่ที่มาคีย์บอร์ดช่วยได้เนี่ยเลยมาจะเช็คอย่างพี่เราจีไลน์ไหมอ่ะสอนน้าก็ชิวส์อังกฤษคีย์บอร์ดเยชิวส์คีย์บอร์ดเยพี่จันทร์เราที่มาสอนจีนมาจูนิโก้สุดเลยคีย์บอร์ดเยอ่ะคู่ที่มาจันทร์เราดีอ่ะวันนู้นดังก็เบย์บาร์เลยจันทร์เราบาจิวส์คีย์บอร์ดเลยจันทร์เราพูดอะไรได้ด้วยที่มาคีย์บอร์ดเลยน่ารักทับไปเราตัวลาวีฟังบีมีมาบาจิวส์ออร่าคีย์บอร์ดสวาเลยจันท
Sariga, Mamma Mooch and Ropchene. A good tassore dima, Pami Sura Luch and Ruchwe, Abdi Bachua Gibo Luch and Ruchwe like de, Pierce and Rosari, Subbido Jaji Lime. No, Mingala Vaso Pido, and Rosari Jaji like de, a good tassore dima, Sariga, Mamma Nupchene. No, a good dima. A Fauma legend or a Pyidaungsu, Mamma Gangan legend or Jay Bidavi, Pierce and Rodima. Kibo Malet, General Dimma, Pachue, or a Kibo, so I live, let General Mamma Gangan legend or Jay Bidavi. No, Dilo Muli, General Jay Haradama, General Rue Dima, Pyidaungsu Pong Yiga, General Dim, Mamma Gangi, General Twenty, Paloma, General Mount, I Lumia, Upsinere, Taraleja, General Dilo Pianamu, Kana, and John Riad. No, Labido Maya Lude. တော်တော်များတယ်ကျွန်တော်ဒါကြောင့်ဒီသင်ခန်းစာလေးလောက်ပေးရခြင်းဖြစ်ပါတယ်အခုဒါဆိုရင်ဒီမှာစာတွေကကျွန်တော်တို့ဘယ်လိုမှကျွန်တော်တို့မှအောင်ရှိုက်လို့မရဘူးကျွန်တော်တို့ဖြစ်နေတယ်အခုဒါဆိုရင်မိုက်ခရိုဆော့ဖ်ရဲ့မှာကျွန်တော်တို့စာတွေကမှန်မှန်မှုဖြစ်နေတယ်ဟုတ်ပြီသူ့ကိုမီနီမိုက်လေးခဏလာလောက်ထားလိုက်မယ်အဲဒီထဲမှာကျွန်တော်တို့သွားပြီးတော့ရှိုက်ကြည့်မယ်နော်အဲဒီထဲမှာလည်းဒီ
Kiboma, Yama Paju or a kibo swallow, general Juitame, be a general dima, a zere masari, general jiji lime. A mingle lava, come ya. A good dima, general di a zere matter of sari, got general money. No, mingle lava, come ya, a nikong la. A be a general good dima, good nine lantern. No, a good dima, a zere matter of general rear sari, got general money. No, a zere masari, got a good dasu, general man. Not general blue veg and rosari, a blam ya you pesa galone veg and rosigi, a zere marginal rosari got mandavi. Not a zere marogi lu general simpi dovi, tamet general a good dima, microsoft had a marginal sariga, chia and a mamma mutual rupian. No, palutinal rudima. A zere masari jira kama general dimaniale, microsoft had a marginal jira general paluma man a lesson. Microsoft had a marginal deposit in the general money loop general pianine. No, pause at any money, Luchan or Rupian, and after that, do it in our deep pony, but that is certain lady, which are nearly PNG BM. No, Palum, you be in BM less of ye, a go eat her, sorry, alone, general D. A go be a beat on Mapsalime. Tamamo Mapsalet, general D, controlling a sala beat halime. No, sala or beat halime, a good demarch and roddy Apsalime. No, pass be natural Rupsalide, be in general dima, sorry, gamma man, I'm dead, general dima. Pongrue, general, when Bidoma, faucet and leo, and a general BMB ame, a good dima pons or any alima, a good dima, great in a general richie. Now, detail my general ready. Give a shotgun at dear Pongrue, general, when Boya address you, give a gun and beer, control net, dinner, nebbia, legend, when loya. Now, dear Dinealian, a legend, nebbia, when loya. A good dima nebbia, when like there, a good detail my Pongrue, so that tell general dima shout that. Now, detail my so general dima pons or any alishide, a fans or a legend richie. ကျွန်တော်တို့ကဒီမှာ advance ဆိုတဲ့အထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးရမယ်။advance ဆိုတဲ့အထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့အခုဒီမှာ open type features ဆိုတဲ့နေရာမှာဒီအပေါ်ဆုံးကဒီကောင်လေးမှာကျွန်တော်တို့ကဒီ nan ဆိုပြီးတော့မှာကျွန်တော်တို့ဖြစ်နေတယ်။နော် nan เนาะပြင်စရာမလိုဘူးတကယ်လို့ဒါဒီနေရာလေးမှာနန်းဆိုပြီးတော့ဖြစ်နေရေအခုဒီမှာအော့ဆိုပြီးတော့မှာပြောင်းပေးရမယ်ပြီးရင်ကျွန်တော်တို့အခုဒီမှာဆက်အက်ဒက်ဖက်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့မှာအော်ဒိုကူမန့်ဗိတ်အွန်ဒ်နော်မယ်တမ်ပလိတ်ဆိုတာလေးကိုဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာโอเคပေးလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ရသွားပြီရသွားပြီဆိုရင်စာရီကျွန်တော
Tame, be in general, the Pyidaungsu Pong Leo JBB Surane, Akutima, Pong Julian, Kibo Julian Nia Lima, Pami Yama Pajue or Kibo Sualeo Salabitame, B
ပြီးပြီဆိုမှကျွန်တော်တို့အခုဒီမှာစာရိစပြီးတော့မှာရကြည့်လိုက်မယ်။မင်္ဂလာပါဆိုပြီးတော့ကျွန်တော်တို့ရေးကြည့်မယ်။မင်္ဂလာပါနေကောင်းလား။နော်ပြီးရင်ကျွန်တော်တို့ဒီမှာဦးနိုင်လင်းတုံးဆိုပြီးတော့ရေးကြည့်လိုက်မယ်။အခုဒါဆိုရင်စာရိကကျွန်တော်တို့မှန်သွားပြီ။နော်စာရိကျွန်တော်တို့မှန်သွားတာကိုတွေ့ရတယ်။အခုဒါဆိုရင်ကျွန်တော်တို့ရဲ့ဒီဖြည့်ရှင်းတဲ့နေလေးတွေမှာဆိုရင်ပထမတစ်ချက်ကျွ
dua, peramat cecah cenderu ya pang, Pyidaungsu pang home home, peramat cecah jazong sese biam eh, tegalu Pyidaungsu pang, jual bidua bisoye, nauta cecah ga, cenderu desa yai de, kibo ga, di mama bajuya kibo home home soale, u cenderu cecah sese biam eh, no, mama bajuya kibo, dama mau Pyidaungsu kibo cenderu home home, cecah sese biam eh, no tegalu Pyidaungsu kibo le cenderu, how de Pyidaungsu pang le cenderu jual bidara how de, dasoye nauta cecah cenderu senza biam eh. Di pound lega pound setting di, cenderu mana cenderu tercecah sese biam eh. Nau di nilai le down leh cenderu di library mac tercale, le library mac pesisian bebat. Tergelu di sari jero di nilai down leh cenderu pesisian awam sari jaya ramah mana itu cenderu pesisian esol le, cenderu library mac minyak bebat. Nau cenderu dah naik zon di pesisian nilai le biar bebat eh. Aku dia nilai le down leh alam le cenderu sese bebat. Nau thali le alam le cenderu mana มันมันกันกันเลยไล่ไปออกมาเลยเจ็บไปไหมเช่นเช่นจีไปไหมเนาะกูดีมาสวยไมโครซอฟท์เรามาเลยจันทร์เราสารีจีรับมันตัวไปไอเซ่เรามาเลยจันทร์เราสารีจีรับจันทร์เรามันตัวไปเนาะกูดีนี่แล้วเลยต้องพิบีออกมาจันทร์เราสารีเดียวมันมันกันกันเลยไล่ไปออกมาเช่นจีไปบ้างแต่ก็ลูกไม่อยากเรียนเนี่ยเลยดีสิเลยน้ำเลยได้เรียนเนี่ยเลยดีสิเลยสวยเลยจันทร์เราพยายามไปออกมาเป็นยังไงอ่ะกูท้าสวยนะจันทร์เราดีดังกันสารีอยู่ที่มาเว้ยชนะเลยบ้างไหมกูเนี่ยอารมณ